ကြောင်းတွေဘာမှသိရင်သိရင်လည်းကိုယ့်မိသားစုနှလုံးသားထဲမှာအခရက်တဲ့ယကင်ဖြစ်သွားတယ်။အဲ့ဒီယကင်လာဖို့လည်းနေ့စဉ်အီမန်နဲ့ပတ်သက်တဲ့တောက်ပတ်တိနိုင်နောက်ကိုင်းနမတ်တဲ့နမတ်တီလာဝဇဂိရ်ဆန်နေသားရောက်လာတယ်ကိုင်းမှာရှိတဲ့ကားလေးတွေသမီးလေးတွေနမတ်တဲ့ချိန်မှမပြတ်စေဘူးဆရာဝန်ပဲဖတ်ဖတ်အင်ဂျင်နီယာပဲဖတ်ဖတ်ကြိုက်တာဖတ်ပြီဒါမဲ့ငါသားလေးရောနီယတ်တော့ငါသားလေးကငငယ်လေးရယ်နမတ်ဆန်နေသားလေးရယ်ငါသားလေးကနမတ်တဲ့ချိန်ကသွားမှာငါသမီးလေးကဆန်နေသမီးလေးရယ်ငါသမီးလေးကနမတ်တဲ့ချိန်ကသွားမှာဖြစ်ဘူးအဲ့တော့သားလေးတွေသမီးလေးတွေပြောအဲကသားသမီးလေးတွေကိုသိကြောက်နောက်နေ့စဉ်ဇာတ်သက်တီလာဝတ်ဆာဟာဘာရီကုရ်အာန်ရဲ့ဆူရာတွေဖတ်ဖတ်ပြီးတော့မန်သာတွေဖြစ်သွားတာဥစ္စာပစ္စည်းကျွဲဝချောင်းလာတဲ့လူတွေဖြစ်သွားတာဆာဟာဘာရီကုရ်အာန်ရဲ့ဘရဒတ်တွေဖြစ်သွားတာအများကြီးရှိတယ်နမတ်ဆိုတာအလ္လာဟ်ဆီယာကယူလာဘာမှယူဆဆာရမ်ဒလာလာမရှိတဲ့နမတ်တဲ့ကတ်ကဒေါ်လာထောင်ပေါင်းတောင်ပေါင်းကျောင်းလာတော့မလုံနိုင်တဲ့အလုပ်လုပ်လို့ရတယ်နမတ်တဲ့အလ္လာဟ်ဆီယာကကျွန်တော်တို့ဒီတဲ့မိတွေအလ္လာဟ်ကျွန်တော်တို့နဗီကြီးကလက်ဆောင်ယူလာသားတော်ဖြစ်စေနမတ်ကိုဒေသာဘတ်ကိုအိမ်မှာဟာဖစ်စေချင်တနေ့၃မှာတော့ဒေါလုတ်ခိုင်းမှာဟာဖစ်ပုတ်တဲ့ဒီတွေကနဲ့တော့တနေ့ကိုအိမ်မှာတပါလာနောက်မိမတွေကနေ့ချင်းကိုအိမ်ထဲမှာစူရာဝါကီယာမဂရစ်ချိန်ညာစူရာဝါကီယာဖတ်ပါမိမတွေကအိမ်မှာရှိနေစူရာဝါကီယာနေ့ချင်းဖတ်တဲ့အိမ်ကယကင်လုံးလိုက်တဲ့အဲ့ဒီအိမ်ထဲမှာဖတ်လို့ဖတ်တတ်ဘယ်တော့မှငါ့ကိုခေါ်ပါဘူးအဲ့ဒီအိမ်ထဲမှာလာဖို့မရှိဘူးအလ္လာဟ်အဲ့လိုဂရီးကိုကုရ်အာန်မှာပြီးလာအများကြီးကုရ်အာန်ထဲမှာအလ္လာဟ်ဂရီးအာရုံနဲ့ကျွန်တော်တို့အမလို့နောက်နေ့စဉ်တင်းတက်ပြီမနက်ကို3ညညနေ3ညနေ့စဉ်ပါပန်ဒီဆက်ကျွန်တော်တို့ဥမာတို့ပြင်နေတယ်တတိယကလေးမတရားဒရုရှိရတရားစစ်ခန်းတရားမနက်ကို3ညညနေ3ညနေ့စဉ်ပါပန်ဒီဆက်နောက်ဒူအာယူလို့လာအီလာဟာအီလာအန်တဆူဟာနာကအင်နီကွန်ဒူမင်းဇဝါလင်အဲ့တော့နေ့စဉ်အိမ်မှာကလေးတွေကအစားနေ့စဉ်အချိန်3ညဖတ်ခိုင်းဟာဒီဆက်ပြောပြတယ်အဲ့ဒီအမလို့ရင်လေးတဲ့အိမ်ထဲမှာကြက်တဲမှုတွေနဲ့ဂျုံနေရင်အမချောင်းနေမှုတွေဖြစ်တယ်အိမ်ထဲမှာဝမ်းနေမှုတွေနဲ့ဂျုံနေအဲ့ဒီအမလို့တဲ့အဲ့ဒီအိမ်ထဲမှာအလောင်းဝမ်းတောင်မှုတွေနဲ့စားထုတ်နေမှာအဲ့ဒီအမလို့တဲ့ဟာဒီဆပြောတယ်ကျွန်တော်တို့တိုင်ဝမ်မှာဟာဒီဆရမ်ဒလာလိုက်အဲ့ဒီအမလို့တဲ့ကျင်လို့တဲ့မင်းတို့အိမ်ထဲမှာအုံးလို့မစင်းသားတဲ့နေရာကနေအလာဟူဒီပေးမယ်နောက်တချို့နေလာလို့ပြီးတော့ဒါနဲ့ဆန်နေသားမိမိရတဲ့လူတွေဇနီးမောင်နဲ့နေအောင်ဆောင်အဲ့ဒီအမလုပ်တဲ့တာသမီမရှိတဲ့အိမ်မှာလာတာသမီပြေးမယ်တာတို့ချင်းတာရမယ်တပိလို့ချင်းတပိရမယ်အဲ့ဒီအမလောက်အဲ့ဒီအမလုပ်တဲ့ဒီမိသားစုလုပ်တဲ့အဲ့ဒီတာသူမသိချင်မှာပဲဇနတ်လိုဥယျာဉ်လေးစမ်းကြောင်းနေတဲ့တာရတဲ့ဖြစ်နေလားဒီဒုညမှာထားမယ်အလတ်တတိအမလေးမှာရှိနောက်နံပါတ်5ချက်ကအချားဆိုလို့အီမန်ချင်းဆိုတာကိုကြောင့်ကိုရှိရလို့ရောက်ခိုင်းအောင်ဘယ်တော့မှအစ္စလာမ်ကနူးညံ့တယ်อิสลามะเต็มมวยเลยอิสลามะอิมตะนุญญะเต็มมวยกูก็จี้มีชื่ออะไรเนี่ยอิสลามะฉิดตัวออกเนี่ยนบีจีละฮะดีษมาละชื่อได้หนูโยตียะพ่อไอ้มาชื่อได้ชื่อได้หนูนี่โยตียะนบีจีละฮะดีษมาละพ่อไอ้มาชื่อได้เงยยวนะหนูตะฉินาตัวสัสสะยะน้องนบีจีละส่งมาละพ่อไอ้บีปาวินจีมาชื่อได้ไอ้นีนาจีโมเบร้องมาเซ็กซี่ยอมบลูออไอ้หนูหนูมุสัสสะเนี่ยดีดะมีตาสุขึ้นละพ่อมีตาကိုယ်ပါရနောက်နံပါတ်6ကအလာကြည့်တာအမန်ကြည့်တာအမန်ကောင်းရင်ကိုယ့်အိမ်ချိန်တွေကောင်းပါဘာသာရေးဆက်ဆက်အောင်လုပ်ရတဲ့မင်းရှိတယ်မင်းတို့အိမ်ထဲမှာဘာအမန်တွေဖြစ်နေလဲပြောတယ်မင်းတို့အိမ်ထဲမှာဖြစ်နေတဲ့အခြေအနေတွေငါပြောမှာဆိုတော့အိမ်ထဲမှာဖြစ်နေတဲ့အခြေအနေတွေကအိမ်မှာရှိတဲ့ဒီသားကြီးရဲ့ခန္ဓာကိုယ်ကတွေ့တဲ့အမန်တွေအမန်တွေကောင်းလာရင်အခြေအနေတွေအားလုံးကောင်းလာမှာဆိုတော့အမန်မှာအခြေများများပေးတဲ့မိသားစုတွေဖြစ်တော့ပုံမိသားစုကိုချိုးဖောက်ရမှာနောက်တော့ခုနကအမလ်ဒေဆိုရာတဲ့အချိန်နဲ့တပြိုင်တည်းစုပြုံပြီးလုပ်ဖို့မလွယ်ဘူးတဲ့အဲ့ဒီတော့မချွာတာနဲ့ဆုံးဖြတ်ပြီးတော့နင်းစားမှုလို့အောက်တက်တိုင်းဒီပဲအချိန်ကြာရေးဆွဲပြီးတော့ငါတို့မိသားစုကဒီချိန်မှာဆုံးတာဒီချိန်မှာငါတို့တာရင်လုပ်တယ်ငါတို့မိသားစုကဒီချိန်မှာတာအာဇီကေလုပ်ဟာကျွန်တော်တို့အဲ့လိုသူ့ချိန်နဲ့သူထားတဲ့ချိန်ကြာရေးဆွဲပြီးတော့တိတိကျကျအမလ်လုပ်တဲ့မိသားစုတွေပြောင်းဖို့မိသားစုကိုချိုးပန်းရအောင်နောက်နံပါတ်၈ကချွန်ကြီးတံပြီးရစွန်နတ်ကေမတာကိုအိမ်မှာရှိတဲ့ကလေးတွေကဆစွန်နတ်ကေဇမီစာရာတောက်တာနေတာထိုင်တာဝင်အပေါ့လေးသွားတာပလီဝကြောင်းတော့သွားတာကဆစွန်နတ်ကေဇင်ဒဂီကျွန်တော်တို့အမေမတို့ကအီမမ်ဘူလ်အန်ဘီယာမုဟမ္မဒ်ရဆူလ္လာဆလ္လာလာဟူအလัยဟီဝဆလမ်ကိုအီမန်ထားတာဟာဂျီဆတ်ယေရန်ပြောတယ်ကာမီယာဘီအလ္လာဟ်ကီခတ်မဲ့ဟူဇူဆလ္လာလာဟူအလัยဟီဝဆလမ်ကိတရီကေစေဘီ
အောင်မြင်မှုဆိုတာအလ္လာဟ်လက်ထဲမှာရှိတာအဲ့ဒီအလ္လာဟ်လက်ထဲမှာရှိတဲ့အောင်မြင်မှုကိုယဉ်ကျေးနမိပုံနာနဲ့ညီမရောက်ဒါကြောင့်ကိုမိသားစုကဆွန်နတ်ရဲ့ဇင်ဒီနဗီကြီးရဲ့နေ့ကဘလို့ကုန်သွားလဲကိုမိသားစုရဲ့နေ့ကအဲ့လိုကုန်သွားရနဗီကြီးရဲ့မြတ်ကဘလို့ကုန်သွားလဲကိုမိသားစုရဲ့မြတ်ကအဲ့ဒီလိုဆွန်နတ်ရဲ့ဇင်ဒီကိုယဉ်ကျေးနမှာရှိရအောင်ကျိုးပါရနောက်နံပါတ်ကိုမဒါဘီဂျီတာအမှန်နဲ့ချစ်စေ။အဲ့ဒီလိုကိုယ့်ရဲ့ထဲမှာရှိတဲ့အထက်ထဲလေးတွေကျုံလာရင်ဘာလို့ဒီမိကြီးကဒီအထက်ကျုံလာရင်ဘာလို့ဒီမိကြီးကတော့အဲ့ဒီလိုယကင်းနဲ့အီမန်နဲ့အာမလ်အားဖြင့်ဇိုက်ရိုက်အလ္လာဟ်စီကနေပြင်လဲတဲ့လိစ်စ်တွေဒီဘီဂျီပေးခဲ့တယ်။အဲ့ဒီအီမန်နဲ့အာမလ်အားဖြင့်ကိုယ့်အိမ်ထဲမှာကျုံ့နေရတဲ့အထက်ထဲလေးကိုပြင်လဲတဲ့လိစ်စ်တွေကိုအီမန်နဲ့အာမလ်အားဖြင့်ဒါရဲ့အလားစီကနေယူရတဲ့မိသားစုတွေဖြစ်တာကိုမိသားစုဆိုပါရင်နောက်နံပါတ်30ကနေ့စဉ်အိမ်မှာမွှားတာကိုအိမ်ရဲ့ကိစ္စသေးသေးလေးပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်မိသားစုမွှားတာနဲ့ဆုံးဖြတ်နောက်ကိုအိမ်ထဲမှာနေ့စဉ်တဟာဂျွတ်နဲ့ကြက်ကတလောကလုံးရတာတဲ့တဟာဂျွတ်ချိန်မှာမိုးကောင်းကြီးရဲ့ပထမတော့မှအလားမျောနေတာငါရဲ့ခံပေါ်မှာဘသူတောင်းရမလဲငါရဲ့ခံပေါ်မှာဘသူလက်ဖြတ်မလဲပေးခြင်းလုံးပျော်နေတာအခု6နာရီ7နာရီ7နာရီကျွန်တော်တို့တဟာဂျွတ်ချိန်အဲ့ဒီချိန်မှပုံတာဘလောက်ပေါ့လဲအမေရိကန်မှာအများကြီးပြည်ညားတာအရှိန်ဆိုတော့ညဆိုတော့အိမ်လိုက်ခါနဲ့မနေ့ကတဟာဂျွတ်ချိန်မှပုံနေနိုင်ဝက်55မိနစ်လောက်မှာထားပြီးတော့နရကနေရကဖတ်ပြီးအလားရှိမှပြောမယ်ဆိုအမဘလောက်တနာပါမယ်သူလားအဲ့ဒီလိုတဟာဂျွတ်ကအမနေ့စဉ်လုံးနောက်တဟာဂျွတ်ချိန်မှကျွန်တော်မိမတွေဘောက7မိနစ်လောက်ပဲတောင်းနိုင်တယ်ဆိုရင်ကျန်တဲ့နမတ်ဘာချိန်ယူတိုင်းမှာ9မိနစ်စီအလ္လာဟ်စီမှာတက်ချပြီးတော့မှနေ့စဉ်နိုင်ဝက်တီဗီအလ္လာဟ်စီမှာလက်ဖြတ်ပြီးတောင်းတဲ့မိသားစုတွေဖြစ်အောင်ပုံမူတာ။နောက်နံပါတ်7ကကိုယ့်အိမ်မှာယောက်ျားလေးတွေ3ယောက်ရှိတယ်။အလ္လာဟ်ဒီဒီလေးကောင်းချစင်းနဗီလည်းမရှိတော့ဘူး။အဝေးကြီးကိုမကြည့်နဲ့အလ္လာဟ်ဒီမအိမ်မှာမသားလေးတွေကအလ္လာဟ်ဒီနဲ့ချင်းဘယ်လိုရှိလဲ။မအိမ်လေးကအလ္လာဟ်ဒီနဲ့ချင်းဘယ်လိုရှိလဲ။ဒီနေ့ကောင်းချစင်းနေတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ခံစားပြီးတော့မှနဗီရဲ့ချိုးပန်းမှုကိုယူပြီးတော့ကိုယ့်အိမ်မှာရှိတဲ့မျိုးသားတွေနှစ်စဉ်အလ္လာဟ်မှာတယောက်တယောက်ကိုမေးလိုက်ပြီးတွေးခိုက်ရအောင်။ယောက်ျားလေး၃ယောက်ရှိတဲ့အိမ်ကြီးကဘယ်တော့မေးလိုက်တယောက်ကပြဲတော့အလ္လာဟ်မှာရှိတယ်။အဲ့ဒီတော့အလ္လာဟ်ဒီကိုထိတ်ဖို့သွားနေတဲ့မိသားစုရဲ့စီးပွားတွေကိုယ့်အိမ်ကြီးချမ်းမရေးတဲ့ချင်းတွေအလုံးအလားချင်းတာ။အလ္လာဟ်ဒီကိုပြည့်တယ်အောင်တော့မှအဲ့ဒီမိသားစုတွေဘယ်မှာပဲနေနေအလ္လာဟ်မေးပါပါအလ္လာဟ်ဇက်ပြတ်ပါ။အလ္လာဟ်ဒီကိုကူညီကုရ်အာန်မှာလာပြောထားတယ်မင်းတို့ပြည်သားစုလိုတဲ့ချိန်ညာငါအူရပြည့်။ဟာဒီကလာဒရနာမှာဂရိပေးထားတယ်။မင်းတို့ငါရဲ့ဒီဘက်မူဂျာဟီဒာတို့ပဲဒုက္ခခံမယ်။ငါမင်းတို့မိသားစုလာမှာအစ္စတ်တဲ့လူစီပေးမှာ။လူစီပေးတဲ့ချိန်မှာအစ္စတ်တဲ့ပေးမယ်လို့ပြောတာ။အလ္လာဟ်ဒီမင်းတို့ဒုက္ခခံရှင်။အင်ရှာအလ္လာဟ်အမေရိုနေတဲ့နေရာကနေတကားတွေပြေး။ဟာကြောင့်ကျွန်တော်တို့ဒါလေးပြောပြီးကျွန်တော်တို့ပြောဆိုကျွန်တော်တို့ဗီစရိုက်ချက်ကပုံပုံသုံးဘူး။ဘူရဲမှာစခန်းချသူရဲ့အပေါ်မှာလေးကြလာပြီးတော့ခါနဲ့သူရဲ့အပေါ်မှာချက်ကြရင်ပြိတ်ချက်ကြရင်ပြိတ်သွားတော့ဘူရမှာပြိတ်လို့ရတဲ့သူတော့ကတယောက်ကအမအကိုပြောတယ်ညာသာကျွန်တော်မိဘနှုတ်တိုက်ပြီးမှအိတ်နေကြတယ်တကယ်အင်ဂျာလောက်ကြတော့မိဘတွေအပြော်သွားပြီကျွန်တော်အင်ဂျာရောက်တော့နှုတ်ချစ်တယ်မိဘတွေခေရကလိုတဲ့ချိန်မှာစပြီးကျွန်တော်ဆောင်းပြီးတော့တိုက်ခဲ့တယ်အဲ့ဒီမှာကျွန်တော်လုပ်ဖို့အလားအလားလေးကိုတရားချက်ကြရင်ပြိတ်တော့အမချက်ကြရင်နောက်ဒုတိယတယောက်ကအစ်ကိုရောဆယ်နဲ့ကောင်မလေးတကယ်ကောင်မလေးကဒုက္ခကြီးခံမရောသူ့နာမလာဘူးဒီကောင်မလေးသူ့နဲ့ခုတ်ခဲရည်စိုက်တာလုပ်လို့ရအဲ့ဒီချိန်မှာကောင်မလေးကပြောရှင်အနောက်ကိုကြောက်ပါလို့ပြောတယ်အနောက်ကိုကြောက်ပြီးတော့သူစင်တော်ကချော်လိုက်အဲ့ဒီကောင်မလေးရဲ့ခက်ခဲကိုသူအလတ်ကပူကြီးခဲ့တယ်အဲ့ဒီမလေးသူ့လုံးဘူးတော့အနာလေးနဲ့ပြောလိုက်တော့အလားကြည့်ပြီးတရားဟောအလားအောက်ကနေထပ်ပြီးနည်းနည်းပြောနောက်တတိယပြောကဖတ်လို့တော့မရဘူးတတိယပြောကထပ်ပြီးပြောတယ်ဂျာမာကျွန်တော်ကအမန္တကကျွန်တော်နာမလူပြောအမန္တကခဲ့သူ့မန္တကဖောလာဖောလာပိုင်ဆိုင်မှုတွေအားကြီးတော့တတိယသူပြန်လာတော့ကျွန်တော်ဒီအခက်တော့ပြီးပြီလို့ရမဟုတ်ပါဘူးလားသူ့အမန္တကဘလို့ဘွားသွားတယ်အဲ့တော့ပိုင်ဆိုင်မှုတွေကျွန်တော်ပြည့်လက်မှာမဟုတ်ဘူးအဲ့ဒီမှာကျွန်တော်တို့ခဲ့အဲ့ဒါလေးကိုလာကြိုက်တော့ပြန်ပြီးပြည့်ပြီးသွားဆိုတော့တော့ပြန်ပြီးပြည့်သွားတယ်ဘုရားတဲ့ဆိုတော့ခုနကကျွန်တော်တင်ပြတဲ့အာမလ်ဒီကျွန်တော်တို့မိမတို့အိမ်ကြီးထဲမှာကျွန်တော်တင်ပြတဲ့အာမလ်ဒီအိမ်ရဲ့အာမလ်ဒီဒါဝတ်ရဲ့အာမလ်ဒီ
နဗီခန္ဓာဘုရားထွက်တဲ့အာမလေးခုနကကျွန်တော်ပြပြတဲ့အာမလေးကျွန်တော်မိမလေးနဲ့အိမ်ထဲမှာမိသားစုချိုးမန်းကြည့်စမ်းပါအိမ်ထဲမှာတော့ဘလောက်ပဲတက်ကြတဲ့ကားလေးဖြစ်နေဘူးအဲ့ဒီကစီးတော့ဒီဘာလဲရှာမယ်ဒါတို့မိသားစုကိုလည်းကြည့်ရဲဒါတို့အိမ်ထဲမှာအလားဆိုင်တဲ့အာမလေးလည်းလုပ်ဆရာကြီးတွေဆုံးပါတယ်အာမလေးကိုလှုပ်ပြီးတော့စီးပွားမရှာနဲ့တော့တဲ့အာမလေးကိုလှုပ်ပြီးတော့မရှာရင်တဲ့ရှာလို့ရတဲ့ငွေကငွေပုတ်ဘူးတဲ့ငွေတဲ့ရှာပြီးဒီလေးမိသားစုလောက်ဆက်စီနေရတယ်တော့ကြာပြီးတက်ကြည့်သွားတော့တော့ကြာပိုင်းကြည့်သွားတော့ဘယ်လိုဒီလေးဆက်စီနေမှုတွေလာနေလဲအေးဒီမှာတောင်းတော့ကဒရိပ်ပေးလာတယ်တောင်းကလေးလေးဆိုရင်ဘာမှမရတဲ့ချစ်တော့ရိုက်တာအလောင်းအလောင်းမိပြီးဒုံညာတော့နိမ့်နေအလာနဲ့ဒရိပ်ပေးမှာအဲ့တော့ဆရာကြီးပြောမှာစီးပွားလဲရှာပါမိသားစုလဲကြည့်ပါအာမလေးလဲလို့အာမလေးကိုလှုပ်ပြီးတော့မှရှာလာရင်မင်းတို့မိသားစုငွေရှာတာမဟုတ်ဘူးနော်တဲ့မင်းတို့မိသားစုကမူစီပတ်တွေရှာနေတာဒုက္ခတွေရှာအာမလေးကိုလှုပ်ပြီးတော့မှရှာလာရင်နဲ့မင်းတို့မိသားစုငွေရှာတာမဟုတ်ဘူးနော်တဲ့ဒုက္ခရှာအန္တစေဆုံးဒီတော့အာလုံးကိုချိန်ပြီးအမှန်ကိုအဲ့ဒီတော့မှယောဂတစ်ခုတစ်ခုလာလိုက်ဒီမိသားစုတွေကောက်ဆစ်စီနေရတယ်ဒါကြောင့်ဆရာကြီးဒီဆုံးမှာအာမန်တေကိုတုတ်ပြီးတော့ဘယ်တော့မှစီးပွားမရှာနဲ့တဲ့အာမန်တေကိုတုတ်ပြီးတော့မှရှာလာရင်မင်းတို့မိသားစုငွေရှာတာမဟုတ်ဘူးတဲ့အမှုရှာအလားစိတ်ဆိုးပြီးတော့အမှုတွေမရှိတဲ့နေရာတွေကအမှုတွေလားဒီလေညာကြီးမယ်ကောင်ဘောက်ကြောက်ကြောက်အဲ့လိုလာရင်ဘလို့စိတ်စီးနေရဆိုတော့ကျွန်တော်လည်းဒီနေ့ကစားဆုံးတယ်ဒီမှာစားဆုံးတယ်စီးပွားလည်းရှာတယ်မိသားစုကိုလည်းကြည့်တယ်ငါတို့အလားချိုက်တဲ့အောက်မနေလဲဘာလို့မလာရှိဘူးလို့ခေါ်ပါစေ။အဲဒီတော့ဘာလို့ဒီကောင်းရဲ့ဆရာတော်ကဖတ်တာဘူးလား။ဒီလိုလုပ်ရင်ဒီမှာအားလုံးမှာဆက်ပါ။ဒီမှာအားလုံးမှာဒီမှာနှလုံးသားထဲမှာဆက်ပါရှိတဲ့ဒီနှလုံးသားထဲမှာပြည့်သွားတဲ့ယကင်ဖြစ်သွားရင်ခန္ဓာကိုယ်ကပြည့်သွားတဲ့အခါမှာပြည့်မှာပေါ့။ဒါတော့ဆရာကြီးတို့ကဒီမှာပူတာအမတ်ပူတာဒီမှာအားနဲ့အမတ်ချောတာဒီမှာချောတာအမှန်ကူလားအမှန်လည်းပဲနော်အမှန်ဆိုတော့ဒီအမှန်အကောင်းဆုံးဘာလို့ပါလဲမောင်ရဆရမ်ဒူလာတခင်ကြီးအမှန်ရှိတယ်ဒီနေ့ဒီဒါဝတ်ဒဘလစ်ဆိုတဲ့နာမည်ကဘူပေးလိုက်မှတော့တကယ်လို့ပါတီချိုးပါဘူးကိုနာမည်ပေးရမယ်ဆိုရင်တယ်ရီကိမှာအမှန်နဲ့တိုင်းနဲ့ခြားလာတဲ့ချိုးပါမှုလို့ငါနာမည်ပေးပါဆိုတော့အဲ့ဒီအတိုင်းနဲ့ခြားပါဒါကဆိုအခုဒါမဲ့20နှစ်ရည်မှာဒီမှာဒီမှာကျောင်းသားလေးကိုဒူဖြစ်မယ်ဆက်ကတော်လေးမှာတက်နေတဲ့ကလေးလေးကိုကျောင်းသားလေးမှာဆက်နေတဲ့ကလေးလေးကိုကျောင်းသားလေးနဲ့ဂျူအမှုကြီးကောင်းတာမဟုတ်ဘူးပုတ်ကလေးလေးကိုတကယ်ချစ်တယ်ဆိုအလားနဲ့မိတ်ဆက်ပြရအောင်ဒါကတော့ဒီမှာလာတော့ဒီလိုပုံကကြရဦးမှာဘာလို့ဒီစရံတော့လဲဘာလို့ဒီစရံတော့ဒီအရာတွေလဲအမျိုးရည်ရသားတဲ့ဒီကမိကလေးနဲ့ပတ်သက်ပြီးတောင်းလို့မကြည့်ဘူးလို့ပြောတော့အဲ့ရတဲ့မှာနဲနေတဲ့ဥမတ်တို့အဒလစီဆရာမ်ဒရလိုက်ခါခိုင်။မကလေးတွေကိုဖတ်ကူလည်းမမယူခဲ့ဘူး။မကွေးတဲ့မိတွေပေးဖို့စက်ဖို့လည်းငါဘာတပြောင်းမှမအမှန်တမပြီးအဲ့တခုတော့ရှိနေတယ်။ဘာလို့လဲ။ညနေဆောင်တော့ပေးတယ်။ဒီတော့မှငါမပူဘူးတဲ့။မကလေးလေးတွေကိုငါအလားနဲ့မိတ်ဆက်ပေးခဲ့ပြီးတယ်။မကလေးလေးတွေနဲ့ပတ်သက်ပြီးတော့ငါအလားကိုအလိုက်ပြီးတယ်။အလားဟာလုံလောက်တော်မူသောရှင်။ตุ๊กเลลีนี่อนาเนมิสเซนดีตุ๊กเนี่ยอีโกวันวันตอนน่ะทะเทียนอกเนี่ยตลอดช้ําอ่ะไอ้ทะเทียนอ่ะตุ๊กเลลีนี่อนาเนมิสเซนไม่ได้ยักกับมีนี่ตลอดไอ้ทะเทียนอ่ะเตี่ยวกับมาครับลูกเจ๊เนี่ยนอกเส้นตรอนี่กูเนี่ยเอาซะลูกอีโกวันวันตอนเนี่ยเตี่ยวซะลูกอลาไม่ขันว้าတော့ผมมาอมรโนอัพเนซิซามตุนาเลยะกะเลลีนี่อลาเนมิสเซนไปแก่တော့ถ้าได้เบสซิ่งတော့ပါတယ်ချုပ်ကလေးလေးတွေကမြို့ထုတ်ချုပ်တဲ့မြို့တော်ဝင်တွေဘဝနာတွေဖြစ်သွားတယ်တချို့ကလေးလေးတွေကတကယ်ဥစားပစ္စည်းပြောပါချမ်းသာတဲ့မန္တာတွေဖြစ်သွားတယ်တချို့ကလေးလေးတွေကတကယ်အာလီကိုလိုမှာအချောမော်တွေဖြစ်သွားတယ်ဘဝကလေးကလေးတွေကအလားနဲ့မဆက်မပေးဘူးမဆက်မပေးနိုင်ကြတော့သူဝင်ချင်းအဲ့ဒီတစ်သိကလေးလေးတွေကတစ်သိမချောင်းပလီချင်းမှလာတယ်ပလီချင်းမှလာပြီးတော့ဒီပလီကတော့ကျွန်တော်တို့ပြန်ဆုပ်ပြေးကြတာပါမကပ်လုပ်ခဲ့တာပါကျွန်တော်တို့ကပုံပေါက်စရာမရှိလို့ဒုက္ခရောက်နေတာကျွန်တော်တို့ကိုခဏကြာမှာမဆောက်ကြပါဘူးအဲ့ဒီတစ်ချက်ကြီးကကလေးလေးတွေကတောင်းစားနေတော့အဲ့တော့ကျွန်တော်ကတော့ကိုယ်အိမ်ကအားလေးတွေတမီးလေးတွေကိုတကယ်ချစ်တယ်ဆိုရင်ကျွန်တော်မိမာတွေအလားနဲ့မိတ်ဆက်ပေးပါ
ပါဝင်ခြင်းတွေမကောင်းတော့ဘူးဒီညပါဝင်ခြင်းတော်တော်ရှားပါပြီဒီလိုလည်းကမှပုံပြီးတော့ဂရုစိုက်တာကိုသားလေးတွေတမီးလေးတွေလုံခြုံမှုအတွက်အဲ့ဒီအတွက်ကျောင်းသားလေးတွေရဲ့ဂျိုးရှာတာ20ရက်နေဖြစ်မဲ့အဲ့ဒီဂျိုးကနေကျောင်းတည့်ရက်မှာကျောင်းသားလေးတွေ10ရက်ထွက်ဖို့နောက်ရက်ရှည်တန်မကျွန်တော်နေရာဒီကျောင်းမရက်တွေမှာရက်ရှည်ထွက်ဖို့ကိုသားလေးတွေတမီးလေးတွေကိုနှမ်းချောင်းလို့အဲ့ဒီအတွက်လည်းအင်ရှာလာမိမာတွေချိန်ပေးဖို့လည်းတတိပေးပါနောက်ကျွန်တော်မိမာတွေကလည်းအခုမဆူရာဂျမတ်တွေပေးရသေးရောက်လာအသာဖက်တာကအဖေကြီးကျွန်တော်တို့လည်းရှိနေတယ်ကျွန်တော်တို့လည်းမိမာတို့နာမလာပြီးနုစရက်ပြေးပြီးအဲ့ဒီအတွက်မဆူရာတွေကလည်းသုံးရက်သုံးဘောပွားမှုတဲ့မဆူဒါတွေက၁၀ရက်ထွက်ဖို့နာမည်ရေးပါတချို့မိမာတွေက၃ရက်နှစ်ခေါက်ပဲရှိတယ်နှစ်ခေါက်ပွားဖို့တဲ့၃ရက်ပဲနာမည်ရေးပါ၃ရက်တစ်ခေါက်မှမပွားဘူးတဲ့မိဒီမာတွေကငါတို့၃ရက်မှာငါတို့အနည်းဆုံးကပ်စစ်ကငါတို့အိမ်ကမန္တလေးက၃ရက်ထွက်ဖို့ကအဲ့ဒီအတွက်နာမည်လေးရေးပါဦးဟုတ်ကဲ့အနည်းငယ်လေးကိုမနေ့22ရက်နေ့စနေနေ့ sorry စနေနေ့မှာကျွန်တော်တို့22ရက်နေ့မနေ့ဆယ်ရာကြီးမှာအိမ်ကကျောင်းသားတွေကိုကျွန်တော်တို့ပူရှာလာပြီးပရိကြီးမှာပို့ပေးဖို့အမေမတွေအားလုံးအများကြီးတွေကိုလူစော်ပေးပါနောက်အခုပိယမအမျိုးသားတွေဂျမတ်တွေဆယ်ရက်ရှိတယ်ကလေးတွေလည်းကျောင်းသားတွေကိုအဲ့ဒီပိယအမျိုးသားလူကြီးပိုင်းတွေကပူဆောင်ပြီးခေါ်ပေါင်းတယ်အဲ့လိုလူကြီးပိုင်းတွေလည်းပေးခိုင်းပါကလေးတွေလည်းပေးခိုင်းပါဆယ်ရက်ဂျမတ်တွေအမျိုးသားရှိတယ်နောက်မျိုးသမီးလည်းအင်ရှာလာမဆူရာဆယ်ရက်ဂျမတ်တွေအင်ရှာလာကျွန်တော်မိမတွေ၃ရက်၃ရက်ထွက်ခွင့်တဲ့မိမတွေကလူလိုပိယမှာမောက်ကအလတ်တွေအင်ရှာလာဇရီလိုက်ပါဆယ်ရက်ဆယ်ရက်ပဲအင်ရှာလာနာမည်ရေးပါနောက်၃ရက်သုံးပေါက်မပြည့်သေးတဲ့မိမတွေက၃ရက်ဆက်ဖို့မဆူစားကြမှာတွေဖောက်ဖို့ကချာလာနာမည်လေးတွေရေးပါ။နာမည်ကြီးကျွန်တော်အခုဒွါတောင်းတယ်ချာလာဒွါပြီးလို့ရှိရင်မိမတွေချာလာတက်စကစ်လုပ်ပါနော်။ဒါဆိုအားလုံးကလည်းရှင်ပုံလုပ်တော့မူပါသေး။အိမ်မှာရှိတဲ့အမှုသားတွေရောမျိုးသမီးတွေရောကလေးတွေရောတယောက်မကြောက်ဘူး။အလားချင်းတော့လည်းဘာမှမလုပ်ဘူး။ဒီဘက်မှာလည်းဆော့ဖ်ဝဲကိုမှကျွန်တော်ကကျွန်တော်မိမတွေကိုတော့ကျွန်တော်တို့ image တွေအားလုံးကဘာအမတ်တရားလို့မိသားစုတွေအတိုင်းဒီဘက်မှာဆက်ပြီးအားရှိချင်ပြီ။ဆလာလူရှိရပါလားဆလာဘုလောဘီမဲ့လောဘီကျွန်တော်မိမတွေဆလာဘုသာကလာတွေမှာစတူဒီယိုတော့အားလုံးကိုပုံလုံးတော့ပါ။အားလုံးတယောက်မှကြံနာလဲပြေးပြီးမှပြန်မှာနာမည်မပြေးဘဲနဲ့မပြန်မှာလဲအားလုံးကိုလာရှိပုံလုံးတော့اللهم صل على محمد وعلى ال محمد كما صليت على ابراهيم وعلى ال ابراهيم انك حميد مجيد اللهم بارك على محمد وعلى ال محمد كما باركت على ابراهيم وعلى ال ابراهيم انك حميد مجيد استغفر الحل الذي لا اله الا هو حي القيوم واتوب اليه لا اله الا انت سبحانك اني كنت من الظالمين اللهم إنا نجعلك في نهور ونعوذ بك من شرورهم لا من جاء ولا من جاء منك إلا إليه لا إله إلا الله الحليم الكريم سبحان رب العرش العظيم والحمد لله رب العالمين نسألك موجبات رحمتك وعزائم مغفرة والغنيمة من كل بر والسلامة من كل إثم لا تدع لنا ذنبا إلا غفرته ولا هم الا فرج ولا حاجه دم هي لا قارنا الا قضيت يا ارحم الراحمين يا الله غبا امه دي لو الله شي هدايه چي مي بيتنا ابا يا الله غبا دوال الله شي هدايه کي لي تاي چي رو ابا يا الله غبا امه دي لو ني تي گونا ري آلو و الله شي ماف لو ابا يا الله دچين گا متي لو نام لے لو تبا ما پاو لو ماري نبي چوبان لو يا عمل دي کو جنارو مي ما لو ملوك کي مي لا ဒီနေ့ကစပြီးအားလုံးပေါ်ပါဖတ်ပါတယ်။ယာလာကျွန်တော်တို့မိမတို့ရဲ့ပေါ်ပါကိုလာရှင်ကဘူးလို့ပေါ်ပါ။ယာလာအမတ်ဒီကိုထိဖို့လာကြတဲ့ကျွန်တော်မိမတွေရဲ့စီးပွားတွေ၊အိုးအိမ်တွေ၊ကျမရေးတွေ၊ချင်းတွေဒီအားလုံးအလားတန်းတိတ်ဆောက်ချက်ပေါ်ပါ။အမတ်ဒီကိုမြင့်တင်အောင်ချိုးဖောက်မှုလာကြတဲ့ကျွန်တော်မိမတွေအလားမြေပေါ်မှာအလားအစ်ဇက်နဲ့ထားပေါ်ပါ။အမတ်ဒီကိုပူညီဖို့လာတဲ့ကျွန်တော်မိမတွေလိုတဲ့အချိန်မှာလိုတဲ့ပူညီဖို့လာရှင်ချင်းမြေပေးသနာပေါ်ပါ။အခုတော့အလားဒီကမူဂျာဟီဒါလုပ်တဲ့မိမတွေဒုက္ခခံတဲ့မိမတွေအလားအစ်ဇက်ရဲ့ရိုစီကိုလာရှင်မိမတွေရဲ့အိမ်တိုင်းအိမ်တိုင်းမှာလာရှင်ချင်းမြေပေးသနာပေါ်ပါ။ယာလာကျွန်တော်တို့မိမတို့ဗျမျက်လုံးနေတဲ့ဒီကိုကြာစိလာမြင်ခဲ့ရတယ်။အဲ့ဒီမျက်လုံးနေတဲ့ဒီကိုပြန်လဲစိတ်လန်းဆိုပြတဲ့ဖြစ်မျိုးကိုလာရှင်မြင်နိုင်တဲ့တောက်ဖိလာရှင်ချင်းမြေပေးသနာပေါ်ပါ။အဲ့ဒီလိုစိတ်လန်းဆိုပြလာအောင်ဆာဟာဘာတွေ
ဘလို့ကူရ်အာနီတွေပြီးခဲ့တယ်ကျွန်တော်တို့မိမာတို့ကိုလည်းအဲ့ဒီလိုအလ္လာဟ်ဒီကူရ်အာနီပြီးနိုင်တဲ့သူတွေဖြစ်အလ္လာဟ်ရှင်မိသားစုတစုလုံးအိမ်နဲ့အိမ်နိုင်ဥမ္မတ်ဒီယာလုံးမလားရှင်ကဘူတို့ဘာယာလာကျွန်တော်တို့မိမာတို့အိမ်မှာသားလေးတွေတမီးလေးတွေကိုလိမ္မာရေးချရှိတဲ့သားလေးတွေဖြစ်လာရှင်အိမ်နဲ့အိမ်နိုင်လားရှင်ကဘူတို့ဘာဒီငယ်ဒါရီလေးတွေဖြစ်လာရှင်လက်ခံတော်ဘာဒီငယ်ဟာဖစ်ဟာဖစ်စာလေးတွေဖြစ်လာရှင်ကဘူတို့ဘာဒီငယ်အာလီအာလီမာလေးတွေဖြစ်သားသမီးလေးတွေကိုကဘူလို့ဥပါဒီနဲ့မူဖီလေးတွေဖြစ်အိမ်မှာရှိတဲ့တာသမီလေးတွေကိုလာရှင်ကဘူလို့ဥပါယာလာဟာဒီဒီပြီးမောင်းရည်တွေနဲ့လာရှင်ဖက်ဖက်ကနေလာရှင်ချင်းချင်းနုစရတ်တွေကိုချင်းချင်းပေးတော်ဥပါယာလာရှင်လိုလေးတဲ့လိုတဲ့ချိန်မှာလိုတဲ့အလရဲ့နုစရတ်တွေဟာဒီပလီတော်ဒီဖို့မှာလိုအပ်ချက်တွေအိမ်မှာရှိနေတဲ့ပတ်သက်ပြီးတော့ကောရှန်ကိစ္စတွေအားလုံးလူအပ်ချက်တွေအားလုံးအလာပဲဖြစ်စီပြစ်တော်တော်ဘုရားယာလာဒီလိုလိုမှာရှိတဲ့အမရှိတဲ့ချစ်ချစ်ခင်ခင်နဲ့ပြားနဲ့မဟာပတ်နဲ့အားလုံးအချင်းနဲ့ယာလာဟောဒီနဗီချူပန်းမှုကိုဇင်ဒီကြီးရဲ့မတ်ဆတ်လို့ထားပြီးချူပန်းသွားနိုင်တဲ့အခွင့်အရေးကိုယောသူမျိုးသားတွေအားလုံးဘုရားရှိခိုးပြီးပြစ်တော်တော်ဘုရားယာလာကဘာတစ်ခုလုံးနဲ့ဒီမျိုးလေးတစ်မျိုးကလုံတော့ပါလေယာလာဟောဒီမျိုးမှာရှိတဲ့သူတွေအားလုံးကိုကဘာတစ်ခုလုံးနဲ့လာရှိအဆုံးချဘုရားယာလာကျွန်တော်တို့တောင်းဆိုတဲ့ဒုအာတွေအလ္လာဟ်ချစ်တော်နဗီကြီးအလ္လာဟ်ရှေ့မှာအာမင်လို့ပို့ပေးတဲ့စင်ပြီးအလ္လာဟ်ရှေ့ကဘုရားဥမာယာလာဒီကြားခဲ့တဲ့မျက်ရည်လေးတွေကိုကြောက်ခံပြီးကျွန်တော်တို့မိမာတို့တောင်းဆိုတဲ့ဒုအာတွေကိုပြုလို့ဥမာယာလာကျွန်တော်တို့မိမာတို့ဒါတွေမတောင်းဆိုခဲ့ရဘူးလေအလ္လာဟ်သိပါတယ်ယာလာကျွန်တော်မိမာတွေရဲ့ဂျိုင်းစတမနာတွေလိုအပ်ချက်တွေကိုအလ္လာဟ်ပဲဖြည့်ဆည်းပေးတယ်ဘုရားတောင်းဆိုခဲ့တာတွေနဲ့အလ္လာဟ်ချီးမြှင့်တော်ဘုရားတော်ကိုချမ်းရတာတွေလည်းအလားချောင်းနဲ့တည်ပါတယ်ကျွန်တော်မိမာတွေရဲ့ဂျိုင်းစတမနာတွေကိုအလားဖြည့်ဆည်းပေးတော်ဘုရားယာလာဟာဒီပိတ်ရမှာလာလာရှင်မိသားစုတွေချိန်နဲ့ငွေကိုတန်ဖိုးရှိရှိနဲ့တုံးချသွားနိုင်တဲ့အခွင့်အရေးတွေကိုမိသားစုတိုင်းမိသားစုတိုင်းကိုလာရှင်ချီးမြှင့်ပေးတော်ဘုရားရဗ္ဗနာအဒီနာဖီဒူနီယာဟဆနာတောမဖီအာဖီရဟဆနာတောမဂီနာအဇာဘနာسبحان ربك رب العزة عما يصفون وسلام عليهم والحمد لله رب العالمين آمين